တဲ့လာချုံမြို့မှာတခြားလုံးဆိုလို့ကျေဒါမြန်မာနိုင်ငံတော်အလံလေးစတင်လွင့်ပြီเนาะစတင်လွင့်နေပြီမင်္ဂလာပါခင်ဗျာ The Brevis Time YouTube Channel နဲ့အားလုံးကိုကြိုဆိုပါတယ်ဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့တူလိုက်ကြအောင်เนาะမင်္ဂလာပါဗျာအားလုံးကျမ်းမာပျော်ရွှင်ရေးကျွန်တော်တို့မင်္ဂလာရှိသောနေ့ကိုကျွန်တော်တို့ကြိုဆိုလိုက်ကြအောင်ပါဗျာเนาะအားလုံးပျော်ရွှင်စွာနဲ့မင်္ဂလာရှိသောနေ့ကိုကြိုဆိုလိုက်ကြအောင်ဗျာအားလုံးကျမ်းမာပါစေပိုင်ရင်ကိုမျက်နှာမြင်ပိုင်ရင်ကိုအထင်ကြားနဲ့အားလုံးပျော်ရွှင်ပါစေဗျာဒီနေ့31/8/2024ပါเนาะညာလာရှိုးကိုပြောနေတော့ပဲကိုပြောတာဟုတ်လားလာရှိုးကြောင့်တိတ်မမင်းနဲ့လာရှိုးကြောင့်တိတ်မမင်းနဲ့နားပြညာတိတ်မကြောက်လို့ပြောတာဒါပြောစရာတွေပြောမယ်ညာတော့လာရှိုးဒါဟိုနေနည်းနည်းဆုံးသွားပြီတဲ့လာရှိုးမျိုးမှာတခြားလုံးဆိုလို့ကျေဒါမြန်မာနိုင်ငံတော်အလံလေးစတင်တွေ့ပြီเนาะစတင်တွေ့နေပြီဟုတ်လားဒါ900ပါးဒါလေးတော့သူအေးစိတ်ပြန်လာလိမ့်မယ်ဟော73ရက်နေ့ကပြောဘူးတဲ့မြေဆောင်ဝိုင်းကြီးလာလို့ရှင်လို့ရှိရင်ဒါကောင်းကျိုးရွက်ရဲ့ဒါတော့ပိုင်ရဲကိုဝိုင်းပြီးတော့ပဲထူကြသေးတယ်နော်ဒီကောင်တယုံမလို့အသားဖြူသားကိုကြည့်တော့နော်တယုံမလို့တယုံဘက်ကလိုက်ရောနှုတ်လုံးဝမဟုတ်ဘူးလက်ရှိမြေဖြစ်ပေါ်နေတဲ့နိုင်ငံရေးကိုတိတိကျကျဒါပြောပြပေးတာဖြစ်တယ်ဘာလို့ဆိုဘိုင်းဝဲလို့ညီကိုမွန်တော်တွေတော်တော်များများကဟိုဘယ်လိုပြောမလဲဆိုဗျာဟိုတဖက်မီဒီယာတွေကမဟုတ်တော့ကပြောတာဟိုနည်းနည်းတမျိုးတွေဖြစ်ကုန်မှာဆိုတော့ဒါဘိုင်းရဲ့ကအဲ့ချိန်နဲ့ရှင်းပြတာဗျအခုတော့ချိန်ဟလားချီလီဘက်ကနေပြီးတော့တရင်ထုတ်ပြန်တယ်စာပွေဖို့တယ်ဟုတ်လားတာဖုံးကြော်တို့ပါတော့နော်ရောက်တယ်အဲ့တော့သူ DVD မှာပြန်ပြီးတော့ပြောကြတာတဲ့ကိစ္စလေးလည်းရှိတယ်အဲ့ဒါကဟုတ်လားသူတို့ဒါပြန်ပြီးတော့ရောက်တဲ့နေရာနေရောပြန်ဆုတ်ပေးဟုတ်လားသူတို့နေရောသူတို့ပြန်ထိုင်ဆိုတဲ့ဟာတွေထွက်လာတယ်ရာဇသန်နေပေးလာပြီနောက်ကကျတော့ဘဏ်အကောင့်တွေလည်းတော်တော်များများကိုပိတ်ပြတ်တယ်ဟုတ်လား DLN လေး MNDAA တို့ဟုတ်လားပလောင်နေရောနောက်ကအကုန်လုံးပဲနောက်ကဟို UNG တောင်ပါသေးတယ် UNG ကတော့သူကသွားပြီးတော့တိတ်နေဥစ္စာတော်တော်များတယ်928.1တန်လာမသိနော်အဲတရုတ်ရံဝင်ဘီလီယံဘီလီယံနဲ့အဲ့လိုမျိုးတွေတချို့ကကြာလို့9.6တို့6.1တို့ဒါအများကြီးပဲဟာလားအဲ့ဒါတွေတော့ဒီလိုပဲထားလိုက်ပါတော့အများကြီးလည်းပြောမနေတော့တခုချင်းမရှင်းပြတော့နော်အဲ့လိုမျိုးကလေအကုန်လုံးကပိတ်ထားတယ်သူတို့လုံးဝနားမထောင်လာနဲ့ဒါမှတ်လောက်သားလောက်အောင်ဆုံးမမယ်ဆိုတဲ့ကိစ္စမျိုးဖြစ်လာတယ်အဲ့ဒါကကျွန်တော်တန်တမန်ရေးနဲ့သွားတာနော်တောက်ချောက်မတိုက်လာသေးဘူးတောက်ချောက်မတိုက်သေးဘူးတန်တမာကြီးနဲ့သွားပါအဲ့ဒီချိန်မှာကျွန်တော်2000အဲ့ဒီ73ရက်နေတည်းကကျွန်တော်ပြောတယ် PDF တွေဘယ်လဲဘာလုံးမှလဲမင်းတို့တိုက်ပတ်တော့မယ်အကြီးဒုက္ခရောက်တော့မယ်ဟုတ်လားမင်းတို့ကဒီမှာလေမုံလိုမြူးလိုလေမုံလိုဟိုဟိုနေဆိုတဲ့တစ်ချိန်မှာပါလားမင်းတို့ချစ်သူဝေဆိုတဲ့တစ်ချိန်မှာမြူးလိုလေမုံလိုပါကွယ်ဆိုဟုတ်လားအဲ့လိုပျောက်ကွယ်သွားလိမ့်မယ်နော်အဲ့ဒီချိန်နဲ့ပိုင်ရဲကိုတတိပေးတယ်အခုတုန်းကအားလုံးကတို့နေအောင်တို့ပြန်ကြရအောင်မယ်ပြန်ကြရအောင်အဲ့ဒီမှာဘယ်သူတွေတိုင်ပတ်မလဲအနီအားပေးတွေတိုင်ပတ်မယ်အကြမ်းဖက်အားပေးတွေတိုင်ပတ်မယ်အဲနောက်ခါအဲ့ဒါတဖြည်းဖြည်းချင်းကျွန်တော်ရှင်းပါအရှင်းရှင်းပြောလို့ရှင်ညာကျွန်တော်ပြောမှာချွေစစ်ဆိုတာတလူဒီကောင်တွေအဲ့ထဲမှာတိတ်ထားလိုက်အောင်ပါခဏဒီဘက်ကဟာတွေကိုအရင်ရှင်းနိုင်အောင်ပါပြီးတော့ပြီးတဲ့လမ်းအကြောင်းတိုင်းပြန်သွားမှာနော်အဲ့တော့တရုတ်ကမြန်မာကိုဘာကြောက်သဘောထားလေးပြောင်းလဲလာတယ်လဲဆိုတော့ကျွန်တော်ရှိတ်ဟာစီနာရဲ့ kiss ဖြစ်ပေါ်လာတဲ့နောက်ပိုင်းမှာတရုတ်ကမြန်မာနိုင်ငံကိုငါတို့နှွေးထွေးစွာပြန်ပြီးကြိုဆိုပြီးငါတို့တဲမှာတိုင်းသွင်းနာမှာကိုယ့်အကူညီမဲ့သူကတော့ဒါလက်ခံရမှာပဲကြိုဆိုရမှာပဲဟုတ်လားဒါတော့ကိုယ့်နိုင်ငံကိုယ့်ရဲ့ဥပဒေကိုလည်းလေးစားလိုက်နာပြီးတော့မှဒါကူညီတာကိုဒါကြိုဆိုရမယ်နိုင်ငံဒီတန်းခိုင်ရမယ်ပြီးလို့ရှင်လို့ရှင်အချုပ်ကြအာဏာတည်တိုင်းမှာဘယ်သူမှစော်ကားကြပဲဒါအားကိုပေါ့ဗျာဒါတော့အားကိုဆိုတာတဲ့မရင်းဆွေရင်းနေပါတော့ရုရှားတို့တရုတ်တို့အိန္ဒိယတို့နော်ဒါအိန္ဒိယလည်းသူ့ဘက်ကသူလုပ်ပေးထားတယ်ရုရှားကလည်းလိုအပ်တဲ့ထောက်ပံ့ပေးတယ်နည်းပညာတွေထောက်ပံ့ပေးတယ်တရုတ်ကလည်းလုံးဝရင်ဝယ်တားကဲ့သို့အကုန်လုံးကာကွယ်ပေးလိုက်ပြီဟာလားတကယ်လည်းအဲဒီကောင်တွေအကြမ်းဖက်တွေအကုန်လုံးအေးရစဗျာသူ့နေရာသူတိတ်တောသူပျောက်ကွယ်သွားလိမ့်မယ်လေလုံးပျောက်ကွယ်သွားလိမ့်မယ်ဒါမဲ့ PDF တွေဂျာလိုက်မှာအကြမ်းဖက်တွေအကြမ်းဖက်အားပေးတယ်အကုန်လုံးဒါတတော်များများစိုးဝါးစွာနဲ့ပဲဘဝကိုဆက်သိမ်းကြလိမ့်မယ်ဒါရဲ့နီးစက်ဆုံးခင်ဗျားတို့ကျွန်တော်တို့ကစကားပြောလို့ရှိရင်ဗျာဟာဘာဖြစ်တဲ့ညာပဲလေမင်းကတော့ live ပေါ်မှာနိုင်နေတာပဲဟုတ်ပါသေးတယ်မင်းတို့အဲကျန်တဲ့အဝေးကြီးမင်းတို့မကြည့်လိုက်နဲ့တော့เนาะအခုဆိုရင်မင်းတို့တီးသွားပြီဟုတ်လားဒါတန်တမန်ရေးရကစစ်တစ်ချက်တနက်တစ်ချက်ပြစ်ထားတဲ့တဟိုပို့ပြီးထိရောက်တယ်ဆိုတာအဲ့ဒါကိုနည်းနည်းလေးကျွန်တော်စီရင်တဲ့နိုင်ငံရေးကိုကျွန်တော်ရှင်းပြဘူးပါတယ်ဒါအေးဆေးဖြစ်သွားမဲ့ကိစ္စတွေပါဆိုအချိန်လေးပဲကျွန်တော်စောင့်ရမှာလို့ဗျာကျွန်တော်ပြောတယ်လာကုန်လို့ရှိရင်ဟုတ်လား28ရက်နေ့တော့မပြောဘူးလကုံအတွဲမှာခင်ဗျားတို့သတင်းထူးတွေအကုန်ကြားလာလိမ့်မယ်လို့ကျွန်တော်ပြောဘူးတဲ့ဘိုင်ယက်ကိုအမြဲတမ်းလည်းပြောတယ်เนา
အဲဘာတော့မှမပြတ်မယ်လို့ပြောပြီးသားဟုတ်တယ်ကနောက်နှစ်လတည်းမှာတိုင်းဥတွေလုံးမလုံးတိုင်းဥတွေရေးဆုံးဆိုတာဥတွေရအရေးယူခံလိမ့်မယ်ပြုတ်သွားလိမ့်မယ်အကုန်လုံးသူများသူတို့စူးစမ်းလာတယ်များအကုန်သေးသေးရေးတုံပြတ်သွားမယ်ဒါလို့ဆိုတော့လည်းဒါမှလို့တတ်မလားအော်ရာအမိတ်မယ်အမိတ်မှလွန်ဆန်လိုက်တာအမိတ်ပြည်စံတာနဲ့အဲ့ဒါသွားမှာပဲအဲ့တော့ကျွန်တော်ကတိုင်ပွဲတွေအားလုံးကိုကျွန်တော်ကဟိုလာလေကောင်းလေပဲလို့ကျွန်တော်အမြဲတမ်းကြိုးဆိုတာလာလိုက်ဟောင်းမတိုက်နဲ့ချောင်းဟိုကန်ရုံတိုက်နဲ့ဟောင်းဝမ်းသာတယ်ပြီးရင်အဲ့မှာပါပဲအဲ့ကောင်တွေမနေရဆိုဟလာဒါဒီကောင်တွေသွေးပြက်သွားတာတော်တော်ကြီးကိုဒါသူတို့မျက်မြင်ကိုတွေ့နော်ညကြောင်မဲ့တီဘောလာချိုးဘက်မှာတိုက်လာတယ်ဟာလေကတော့အဲ့မှာဟောလာဟို PDF ဘက်ကထုတ်ပြန်တာရှိတယ်အသေးပြောက်အများဆုံးသူတို့ PDF တွေဟာနေရတာမရတာစရင်မှသူတို့ PDF တွေအားလုံးနေအသေးပြောက်အများဆုံးနော်အန်ယူဂျီကလည်း PDF ကပြစ်ထားလိုက်ပြီ။နကိုတဲကောတပြားမှလည်းမပေးဘဲနဲ့ရေဝင်နေပေးတာဟိုဟိုဘယ်လိုပြောမလဲဆိုတော့လေအနှံ့လေးပေးတော့သူတို့ကပြောင်းနေကြတာ။အခုကတော့လေအနှံ့တော့သူတို့ကမပေးနိုင်တော့မပေးတော့ဘူး။သူကဆိုတိတ်နေပြီဆိုတော့ဒီ PDF တွေကဘွားပြက်အတိုင်းတွေပတ်အကုန်လုံးဒုက္ခတွေရောက်ဟလာ။အခုမကြငယ်ပျောက်ွယ်သွားလိမ့်မယ်အဲ့ဒီအကြံဖက်တွေက။နော်အကြံဖက်တွေအကုန်လုံးမြန်မာပြည်မှာပျောက်ွယ်သွားလိမ့်မယ်အားလုံးမြန်မာနိုင်ငံကြီးကကျွန်တော်ပြောလို့ပါမကြင်အေးကြမ်းဖြစ်သွားလိမ့်မယ်ဆိုတာကိုကျွန်တော်ပြောခြင်းပါလေအခုလာရှိုးမူဆယ်နန်းကဒီဘက်ရှမ်းပြည်မြောက်ပိုင်းမှာလည်းမကြခင်မှာငိမ့်ချမ်းသွားတဲ့အေးကြမ်းကျွန်တော်ကတော့အခုလိုဖြစ်တော့ကြိုးစိုးတယ်ဗျာငိမ့်ချမ်းချမ်းငိမ့်ချမ်းလေးနဲ့ဖြစ်သွားမယ်ဆိုရင်လူတွေအတိတ်ပေါက်နေမယ်ဆိုရင်အဲ့ဒါတော့ကျွန်တော်ကြိုးစိုးတယ်ဒါတဏ္ဍမဏီကလည်းကြိုးစိုးတယ်မြို့တော်ပဲစိုးစိကမှုအချိန်တန်လို့ရှင်တော့အေးကြမ်းဖြစ်သွားပါလိမ့်မယ်လို့ကျွန်တော်ပြောခြင်းတယ်အခုဒီမှာစကားကိုကျွန်တော်ပြောခြင်းတဲ့စကားလေးတစ်ခုအရေးကြီးတာလည်းရှိပါတယ်ကျွန်တော်တို့တိုင်ဝဲဝင်ကြတဲ့တပ်မတော်သားတွေရှိတယ်အဲ့ဒီမှာတိုင်ပွဲဝင်တာချိုးကြတော့ဗျာတက်တွေဆွန့်ခွာတဲ့တပ်မတော်သားတွေရှိတယ်နိုင်ငံတော်ကနိုင်ငံတော်ဘတ်ဂျက်လာစာရိတ်ခါတော့ရတယ်ဆိုပေမဲ့ခန္ဓာကိုယ်ရဲ့ကိုယ်ရေးကိုယ်တော်ဝစ်စားစီရင်မှုကလည်းနည်းနည်းလိုအပ်တယ်ဗျာနော်တချို့ကြလို့ရှိရင်ကျန်းမာရေးဟိုနေပါနော်ဒိုင်ယာရစစ်တီတွေရှိတယ်အဲ့လိုမျိုးအဲ့ဒါကိုကျွန်တော်တို့ဒီမှာညီကောင်မညီကိုသေးစုပြီးတော့ကျွန်တော်တို့ဒါဟိုနေလုပ်ပေးရမယ့်ကိစ္စတွေကတခုပေါ်လာတယ်ရှိလာတယ်နော်အဲ့ဒါကျွန်တော်တို့ညီကောင်မတွေကျွန်တော်အခုညီတောင်းနေပါတယ်ပလေကတ်တွေဗျာပလေကတ်လေပစိုးကအထက်200နီးပါးလောက်လိုအပ်နေတယ်နော်200နီးပါးလောက်ဆိုပေမဲ့ကျွန်တော်တက်နိုင်တဲ့လောက်တော့ကျွန်တော်တို့ပံ့ပိုးပေးမှာပေါ့အားလုံးကတော့စုရမှာပေါ့ဟိုကအထက်30ရတဲ့50ရတဲ့အဲ့လိုလေးတွေတော့စုရမှာပေါ့နော်အခုကျွန်တော်တို့ကဒါကြောင်းဝစ်စုံနဲ့လိုအပ်တယ်နောက်အဲ့ဒီပလေကပ်ပစိုးလေးတွေလိုအပ်တယ်အဲ့လေးတွေကိုတော့ကျွန်တော်အခုညီတောင်းနေတယ်ဗျာကျွန်တော်တနေ့ဒီနေ့စနေမနက်ပြန်တနင်္ဂနွေနေ့ကြလို့ဆိုရင်ကျွန်တော်တို့ဒီဘက်ဟိုကျွန်တော်တို့ဘက်ကနေပြီးတော့မှဒါကျွန်တော်တို့အစည်းအဝေးထိုင်လိုက်လို့အကုန်လုံးတော့လှုပ်ဆောင်ပေးမဲ့သူတွေပါညာလေးဒီစီမံခန့်ခွဲလို့ပြီးသွားရင်ကျွန်တော်ဖုန်းနံပါတ်နဲ့အဲ့ဒါလေး Viber လေးနဲ့ဟိုဒီကျွန်တော်တို့ဟိုကျွန်တော်တို့ညီကောင်မတွေကိုဒါအလူထဲ့နိုင်တယ်ဆိုတဲ့အကြောင်းကိုကျွန်တော်အခုညီတောင်းနေပါတယ်အဲ့ဒါကလည်းကျွန်တော်တိုင်းမျိုးအသက်နဲ့ရင်ဘဝတွေနဲ့ရင်ပြီးတော့เนาะတက်ဆုံကြိုးပမ်းဟိုတောင်ဝင်ထမ်းဆောင်ခဲ့တဲ့တပ်မတော်သားများနဲ့တကွာတပ်မတော်နောက်ပိုင်းအိမ်တော်တွေလိုင်းကအိမ်တော်တွေမှာနေကြချတဲ့မိသားစုဝင်တွေကိုကျွန်တော်တို့ထောက်ပံ့ပေးကြပါတယ်ဗျာအဲ့ဒါဘာဖြစ်လို့ဆိုတော့ကျွန်တော်တို့ခုလိုနေထိုင်စားတောက်နိုင်အောင်ကျွန်တော်တို့ဒီလိုမျိုး NDA တွေနဲ့ကင်းကြီးရှင်းနေကျွန်တော်တို့နေရောင် PDF တွေများရောက်လာတိုက်ပွဲတွေဖြစ်ကျွန်တော်တို့ကဒီတဲ့စိုးဝါနဲ့ဘဝတွေပြတ်တဲ့မိတွေနဲ့အများဆုံးကျွန်တော်တို့ခံစားကြပါအဲ့ဒါကိုကာဝယ်ဆောက်ရှောက်ပေးတဲ့အသက်တွေခန္ဓာကိုယ်တွေစွန့်သွားကြတဲ့တပ်မတော်သားတွေနော်မိမိနေရာကိုစွန့်ခွာပြီးတော့ကြောင်းပညာရဆဟိုဆုံးရှုံးမျက်နှာလိုက်တဲ့တပ်မတော်သားမိသားစုဝင်တွေကိုကိုကျင်းစာတော့အပြည့်ကူညီလူတိုင်းပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်ဗျာဒါပေမဲ့ကျွန်တော်တို့ကအခုချိန်မှာကတော့ဟိုအခုပြောနေပေမဲ့ကျွန်တော်ဒီမှာစီဝေးလောက်တဲ့အနေနဲ့ရှိနေသေးတယ်ဖွဲ့စည်းတာလည်းရှိတယ်အားလုံးပြီးသွားရင်တော့ကျွန်တော်ချပြပါမယ်ပြောပါမယ်တကယ်လို့ကျွန်တော်လူပြီးသားတဲ့ပုံစံတွေကိုလည်းကျွန်တော်ဒီ line one ဒီမှာဘယ်သူလူလဲဘယ်လူလဲကျွန်တော်စေစရာနဲ့ကျွန်တော်အကုန်လုံးတင်ပြပေးပါမယ်နော်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့တွေကအနည်းနဲ့မဟုတ်ဘူးအောက်တန်းသားတွေမဟုတ်ဘူးစည်ရဲကိုလိမ်ပြော့ဒီလိုပေါက်ရ40လုံးဝမဲ့သူတွေမဟုတ်တဲ့အတွက်ကျွန်တော်ကကျွန်တော်လိပ်ပြကျွန်တော်တို့လုံတယ်ကျွန်တော်တို့ကလည်းအဲ့လိုရှင်းရှင်းလင်းလင်းအားလုံးကိုပေးသက်ကိုချပြခြင်းပါတယ်နောက်ပြည်သက်ကလည်းလှူတယ်လှူလို့ရအောင်နော်ကျွန်တော်အနုပညာတော်မှလည်းတချင်းတပွဲသွားဆိုရင်30 30 30 30 50ရကြတယ်ဗျာဟုတ်လားဒါလို့အေးချမ်းမှရမှာပါအဲ့တော့နုပညာရှင်ညီကောင်မတွေရောချမ်းသာကြွယ်ဝတဲ့ပတ်သက်ရှိတဲ့ဟိုတိုက်တာအဆောင်ဦးတွေမှာအကြီးတွေမှာနေကြထိုင်ကြတဲ့ညီကောင်မတွေရောဒါမြန်မာနိုင်ငံတော်ကြီးမကြခင်အေးချမ်းတော်မှာဖြစ်တဲ့အတွက်ဒလိုလေးတွေဝိုင်းဝဲကူညီပြီးတော့လှူဒန်းပေးကြပါဦးလို့နော်ပြောရင်းနဲ့ပဲနှုတ်ဆက်ပါတယ်ဗျာလှူနိုင်မှလည်းလှူပါမလှူနိုင်လည်းမလှူပါနဲ့နော်ဒါလည်းကျွန်တော်တို့အသေးအံမဟုတ်ပါဘူးကျွန်တော်တို့ကကျွန်တော်တက်နိုင်တဲ့ဘက်ကကျွန်တော်လှူဖို့ရှိပါတယ်အဲ့မှာကျွန်တော်စုပေါင်းပြီးတော့ကျွန်တော်တို့လှူပါမယ်ดาวเลี้ยวจนอติเบ้เนี่ยแหละอารมณ์นึกซะบาเลยครับจ้ามาบาเลยฉันน่ะบาเลยนอนอยากป้องยาซะมาเมนลาชื่อตะเด้นี่แหละจนเต็มปุ๊บบามาครับอารมณ์จ้ามาบาเลยโอเคโอเคว่ะดีวิดีโอเลี้ยวดีมาเว้ยยันน่ะยาอ๋อเนาะพี่น้องๆแล้วจนเนี่ยดาวမျိုးวิดีโอเลี้ยวจี้ปุ๊บด้วยจนเนี่ยชาแนลเลี้ยว Subscribe ให้ลงไปบาลูก
ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်